不过上面来去。伊啊，你来咱嘛，先晒过。也伊先晒过，也看见了吗？在老老呀，先晒也没有，你要买这两套去来去打过去。有吗？来咱屋送花的哟。像老路也泥鳅哈，哦，不露表么嘞？มหาเมฆเนี่ยเล็บเบบี้ไต่ดาเลยเว้ยดาอภิเนกแห่งมหาเมฆเนี่ยเราเล็บเบบี้ไต่ดาเว้ยอะคู่เราတို့โหยะไข่ตัดดิยะไข่นี่มาอะยี่ยกขึ้นมาดิดีดีมาแท้တော့อะยี่ญาดาวงเนาะละแนแข่งตัดสินมุแล้วเราတို့ตลอดเลยปิ๊ดๆสงสงตัดสินပြီးมาไต่ก้วยဝင်နိုင်ในอนิจาရှိတယ်သူများပြောသလိုမျိုးโหไลซ่าเนี่ยအကုန်လုံးပြောင်းသွားပြီးมายะไข่ကိုအခြေစိုက်ပြီးအဲ့ဒီ concept ကတော့မဟုတ်ဘူးကျွန်တော်တို့ရဲ့ဒီဒီมหาวิวาအတွေးခေါ်ပေါ့เนาะဒီရန်သူကိုတကယ်တိုက်မယ်ဆိုရင်အင်းမြန်မာနိုင်ငံဘယ်နေရာပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့အဖိနှိတ်ခံလူလက်လာလက်တွေ့ပြီးတိုက်တာ။ဒီခုမျိုးခုနကကျွန်တော်ပြောသွားတော့အေးရဲ့ရက်တီဘူပါပေါ့နော်။ရက်တီဘူအရန်ခတ်ပြီးရဲ့ရက်တီရတယ်။အခုပြည်သူလူထုတွေရဲ့ရန်ပုံကြီးရှိတယ်လို့ပြောတယ်ပေါ့နော်။ဟိုအဖားတွေအားတော်မှပေးတယ်လို့ပြောတယ်ဆိုတော့ဒီအဖားတွေကနေပြီးတော့ဒီစစ်မေးချောင်ရင်တန်းလိုက်ရနေပြီးတော့အေးအေးကိုဒီလိုထောက်ခံမှုရောပေါ့နော်။ဒီလိုပေးနေရတယ်။အဲ့ဒီပြည်သူလူထုအဖားတွေကိုဒီအင်းဒီနဲ့ဘယ်နေရာဘယ်ခန်းကဏ္ဍပဲအဲ့ဆက်မှာထားပြီးတော့တွေးထားလဲအခုနောက်ကသူတို့ရောင်ရုံတွေနဲ့ပဲရက်ကြည့်ရတာဆိုတော့ချောက်ပါရှိဒီစစ်ဘေးဆောင်စခန်းကနေထောက်ပံ့တာတော့မဟုတ်ပါဘူးတိုက်ပွဲမဖြစ်ခင်ညော်တွေမပြက်ခင်အဲသူတို့မှရွှေနေတာလေးနဲ့ထောက်ပံ့မှုတွေဆိုတာကိုပေါ်ပြတာဖြစ်တယ်ကျွန်တော်တို့ရခိုင်အလုတ်သမားတွေအများကြီးရှိပါတယ်အထောင်တောင်းချီပြီးမှပေါ်လေနေရာအနှံ့ရောက်နေတာရှိတယ်တချို့ဆိုရင်ကျွန်တော်တို့သူတို့ဘယ်မှာရောက်နေမှန်းတော့မသိဘူးသူတို့ကဆက်သွယ်ပြီးမှပတ်စံပို့လာတယ်ဟုတ်လေအဲ့လိုမျိုးရှိတာပေါ့ဒါကျွန်တော်တို့ရဲ့အမျိုးသားရံပုံတွေပေါ့နော်အဲတချို့ဒီစီးပွားရှာတဲ့ကိစ္စတွေကတော့ကျွန်တော်တို့သူတို့သိသိထားဖို့လိုအပ်တယ်လူတယောက်ကိုဟိုလက်နဲ့တတ်မှတ်ပေးတာမဟုတ်ဘူးပေါ့နော်ရေမတိုက်ရင်လည်းသေတတ်ပါလေဟိုကျွန်တော်တို့စီးပွားရှာနေတဲ့ဒီနေရာကနည်းနည်းဒီနေရာရှာနေတဲ့ဟာသူတို့မရအောင်လုပ်ရင်ကျွန်တော်တို့ဘယ်လိုရက်တည်မလဲပေါ့နော်အဲ့ဒါကြောင့်ဒီအချိန်မှာတော့ကျွန်တော်တို့တချို့ကိစ္စတွေကိုပြောဖို့အဆင်ပြေမဖြစ်ပါဘူး။အခုပါတော့နိုင်ငံဒီလက်နက်ကိုင်နေကြတဲ့မှာတချို့ကဖက်ဒရယ်လို့ပြောတယ်ပေါ့နော်။တချို့ကအခုဘယ်ထိရောက်လာလဲဆိုကွန်ဖက်ဒရိတ်ဆိုတဲ့အဆင်အထိသူတို့ပြောလာကြတာရှိတယ်။အထူးသဖြင့်ဒီ UWSA ဆိုသူကွန်ဖက်ဒရိတ်ဆိုတဲ့စကားသံမျိုးပြောလာရှိတယ်။ AA ရဲ့နိုင်ငံကြီးညီမချက်ကောင်ပဲအဆင်အထိ။ကွန်ဖက်ဒရိတ်ကို UWSA ကတော့ပြောတယ်လို့ကျွန်တော်မကြားမိဘူး။ကွန်ဖက်ဒရိတ်ပြောတာကျွန်တော်ပြောတာ။ကျွန်တော်တို့ကတကယ်ကွန်ဖက်ဒရိတ်အဆင့်လိုချင်လို့ပြောတာဖြစ်တယ်။ဒါကျွန်တော်တို့ရဲ့ရခိုင်ပမိုင်းနဲ့ဆိုရင်ဒါကကျွန်တော်တို့ထိုက်တန်တယ်လို့ယူဆပါတယ်။ကျွန်တော်တို့ရဲ့မျော်လင့်ချက်ကတော့ကျွန်တော်တို့ရဲ့အတိတ်ကဘာဖြစ်လဲအနာဂတ်မှာဘာဖြစ်ချင်တယ်ပေါ့။အဲ့ဒါကြောင့်ကျွန်တော်တို့ကတော့ဒီကိစ္စကိုပြောချင်းဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဥပမာမြန်မာနိုင်ငံမှာရှိတဲ့အခုဒီမိုကရေစီဖက်ဒရယ်စနစ်ကိုလုပ်မယ်လို့ပြောတယ်။ဒီဒီမိုကရေစီမြန်မာနိုင်ငံမှာနောက်ခံမတူဘူး၊တမိုင်းမတူဘူး၊လေကျင်းကျေးမှုမတူတဲ့လူမျိုးအများကြီးရှိတယ်။ဒီမတူညီမှုအကုန်လုံးကိုဒီစနစ်တစ်ခုတည်းနဲ့ပဲဖြေရှင်းမယ်ဆိုတာကတော့ကျွန်တော်တို့အဲ့ဒီအယူဆကတော့မဟုတ်သေးဘူးလို့ထင်တာပေါ့ကျွန်တော်အများကြီးနိုင်ရှင်လို့ပြောပြမှုပါတယ်တရုတ်နိုင်ငံလိုမျိုးပေါ့ဟိုမှာပါတီအဓိကပေါ့လေနော်ကွန်မြူနစ်ပါတီကခြိုင်တယ်ဒီလောက်ကြီးတဲ့တိုင်းပြည်ကိုတော့တိုင်းစုံတစ်ခုပဲထားတယ်နော်အဲ့ဒီတိုင်းပြည်မှာတော့ဟောင်ကောင်လို့ဆိုရင်ဟောင်ကောင်ကိုဟောင်ကောင်သူ့ရဲ့အခြေအနေနဲ့အရှိတရားနဲ့ခြိုင်ညီမဲ့စနစ်နဲ့အုပ်ချုပ်တယ်မကာအိုဆိုရင်မကာအိုအုပ်ချုပ်တယ်ဗျာ။ဟိုမှာကန့်ချီဒေသတွေပေါ့လေ။သူ့ရဲ့မဟာဗျူဟာမြောက်စီးပွားရေးတွေနဲ့အရေးကြီးတဲ့ဒေသဆိုတော့မဟုတ်အစိုးရကတိုက်ရိုက်အုပ်ချုပ်တယ်။ဒီယူနန်လိုမျိုးဒေသဆိုရင်ယူနန်အစိုးရကိုလုတ်ပိုင်ခွင့်အတိုင်းသာပေးထားတယ်။တိဘက်ဆိုရင်တိဘက်ကိုကိုယ်ပိုင်အုပ်ချုပ်ခွင့်ပေးပြီးမှအုပ်ချုပ်တယ်ပေါ့။ဟိုမှာသူ့ရဲ့အရှိတရားနဲ့ဘယ်နိုင်ငံရေးစနစ်ကအကောင်ဆုံးလဲလို့ကျွန်တော်ကိုမေးခဲ့ရင်သူ့နိုင်ငံသူ့လူမျိုးရဲ့အရှိတရားနဲ့ကန့်ညီတဲ့နိုင်ငံရေးစနစ်ကတော့အကောင်ဆုံးပဲ။ဒီလိုမျိုးပြောချင်တယ်ဒါကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာငင်းငင်းချမ်းချမ်းနဲ့အနာဂတ်ကိုကောင်းအောင်မွန်မွန်တည်ဆောက်မယ်ဆိုရင်တော့သူ့ရဲ့အရှိတရားနဲ့ကန့်ကျင်တဲ့နိုင်ငံရေးစနစ်ကိုရှာဖွေတာအကောင်းဆုံးပဲကျွန်တော်ဟိုတတိယလည်းပြောမိပါတယ်ဒီအခမ်းအနားမှာလည်းလူကြီးမင်းတို့မြင်ပါဖြစ်တယ်မြန်မာနိုင်ငံတိုင်းရင်းသားတွေထဲမှာပြည်ထောင်စုအလံကိုအမျက်တနိုးနဲ့လွင့်ထူတာကဝတ်လူမျိုးပဲရှိတယ်တခြားနေရာမှာနိုင်ငံတော်တစ်ချင်းဆိုဖို့ဆိုလို့လည်းသိပ်မကြရဘူးဘာကလို့သူတို့ပြည်ထောင်စုကိုမျက်နှုတ်လဲ။ဘာကြောင့်မျက်နှုတ်လဲဆိုတော့ဒီပြည်ထောင်စုမှာသူတို့ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေကိုရနေတယ်။ဒါကြောင့်သူတို့ဒီပြည်ထောင်စုအလံကိုလေးစားတယ်။သူ့ရဲ့ပြည်နယ်အလံထက်အမြင့်မှာတင်ထားတယ်။ကျွန်တော်တို့ရဲ့ခိုင်ပြည်ကိုလာခင်ဗျားတို့ဒါမျိုးမြင်ရမှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ဒီပြည်ထောင်စုအောက်မှာကျွန်တော်တို့ကနေ့တိုင်းနေ့စဉ်တိုင်းအများဆုံးရှုံးနေတယ်။ဒါကြောင့်ကျွန်တော်တို့ဒီပြည်ထောင်စုအလံကိုကျွန်တော်တို့
Suro nyato de lo mio niyama peche mu. Agelo janoro da mio di pisang lu tema. Lilo mio kanza mu de na dan lu bo le lo la mu de wo janoro yame soye. Janoro le nangero de chen wo bung yu bima so ma ve. Nangero a jike de pola de tawon lo wo na kong bira la kong bimi ma ve. Janoro di ne so ma bimi wo. Ba jang le ro janoro ye bo le ni rang te ni. Danyo di lo nyo shi da ve. The water of Lauke GG, attend my lot of Guzzi Guzzi there, she there by the whole petty pepper. So, I've got a confederate case of Piola, you know, of Piola. Really, who are the federal to about my way, quite much work in the Kurido Domro case. I'm through Dolio, show training a chamber, confederate, no magic, and we didn't need it, so I got a chain and tiny, a ban and tiny, I didn't do it. Uma Genoruga, Genoru, Lucene, how was Genoruga, a young two diamond, that young little Genoruga, Lenda, and Mikaya. Actually, the child may be serious in living there, and the media, you know, a little bit of a shame. Let me know.